Pawago Nai Eugene Lurai ha Gozi Bawa Yashi Taja Pindo Bello Bawa Neve Jundwe Pawago Nai Yu Nai on Josa Atoja Pit Di Jungle Leve Yasavia Hojare Totan Lidema Yasavia so much Gari Tinshashi Pawaso di ma so net gone your train needed Yala Pit A Gauni she de Boamu Machidalo so cheap the machine Dodo a gone so Looting at them at your journey, Jarha, Chini the coup, darling, them at your journey. So come Jundre come. Bellu a chini mugu Jundre. Sita Dine Mugu Yao. A man can sing in Donda Bido, Pawago, and nine you, nine Yama pit. Logan do that. Pawago Nayure Lutinya Vime Mia Absent Pawago Shumbi Jada Miarego Tajamu Pawama Jundria a tree joan in a Bandela Lucy to a tree joan Sodima A KK Museum A Gong Museum So Museum John Absent A Gong Yop Jundria and Tab Yoma one da chin, a sooner Jundria Kama, one ne cheek wedging sorari. Chinny meson, Boago, shun be the look. And a loom hope in it. A country lay, slightly one da. Mamma Matepu, a sooner Jundria Kama leve. Say Angajin, say Tajajin, Machine. A council solely in European needed. How are you? Sing along each teenage or Lothin and Lopido, Chacho, Dwajana, and Boago, Naiujin, to sort of, no? Najamo, Duran. A counted with a Boguria, Boago, and Naya Biro, soon and with a Boguria, Boago, Shum be the Tamanuri had ting on tenor. Mahobu, a Gauni with a Luala Boago, Shum be a soon and with a Boguala Boago, Shum be. Say that Dine Moot Pepia Soyo Dolushin, Boago, Shum be Jimapsit. And Lumaho Hennet. Say that Dine are Taviro. Nothing loaded. Handa Mandamia John Loabi. Look at Soya Dawajanga and Boago, Nai Chimpit. Yes, Hora, Lean Tavio, Sensaja. Tidiaga, Ludine at the side. Yes, Yaga, Diana Breda, Amia, Tuavi, Yandangari. Diana Breda de Chama Aline Tavido a Chelly Hot Younger Sheet Malelo Soy Tambati ne Wipati Tambati Sura Pisonye Omienje Konyu Chanda Yashije Tambati Wipati Sura Chunge Jim Pisonye Siadokan Yesayachi Da Wipati Pisonjin Mabisonje Pawaye Matuni Chinin Pisonjin Mabisonjin Surako Go net go it Bawanche Nakune Quachila Mimi ye Piso Mune Mimi ye Chunge Mu Turuaye Piso Mune Turuaye Chunge Mu Lusura
တယောက်တည်းနေတာမဟုတ်ဘူးကိုယ်နဲ့ကိုယ့်ရဲ့ပတ်ဝန်းကျင်ဆိုတာရှိမိမိကိုယ်တိုင်ကိုအတ္တမိမိရဲ့ပတ်ဝန်းကျင်ကတခြားပုဂ္ဂိုလ်တွေကိုပရမိမိပဲဖြစ်စေတခြားပုဂ္ဂိုလ်တွေပဲဖြစ်စေပြည့်စုံခြင်းနဲ့မပြည့်စုံခြင်းဒီနှမျိုးဟာကြုံတယ်မြဲတာပြည့်စုံခြင်းနဲ့ချွတ်တဲ့ခြင်းဆိုတာကြုံတယ်အဲ့ဒီကြုံမှုဆုံမှုတွေကိုအလေးနဲ့ထားပြီးတော့ဆင်ញင်စဉ်းစားတတ်ရမယ်လူတိုင်းဘဝရလာလို့ရှိရင်ကိုယ်ဘဝကိုကြည့်လိုက်တဲ့အခါမှာတမ္ပတ္တိကိုယ်ဘဝတစ်ခုကိုဖြတ်တန်းနေတဲ့အခါမှာဘာတွေပြည့်စုံမှုနဲ့တွေ့နိုင်တယ်လဲကာလတမ္ပတ္တိခေတ်ကောင်းကာလကောင်းနဲ့တွေ့နိုင်တယ်ဒါတွေ့တာအကောင်းနဲ့တွေ့တဲ့အခါမှာကာလတမ္ပတ္တိခေတ်ကောင်းအချိန်ကောင်းကာလကောင်းဆိုတာဘာပြောတာတုံးဆိုအေးချမ်းချမ်းနဲ့ဘဝကိုဖြတ်တန်းနိုင်တယ်ကိုလှုပ်လို့တဲ့အလုပ်ကိုလုပ်ပြီးတော့ပူပင်သောကမရောက်ဖဲနဲ့ပျော်ရွှင်ချမ်းမြေ့စွာဥမကွဲအတိုင်းမဲ့ပြည့်အလုံးလုံးနိုင်တာငြိမ်းချမ်းသာရတဲ့ခေတ်ကာလကိုကာလတမ္ပတ္တိလို့ခေါ်နိုင်တယ်တနည်းအားဖြင့်ဖရာသာသနာထွန်းကားနေတဲ့အချိန်ပိုင်းကိုကာလတမ္ပတ္တိလို့ခေါ်တယ်။ဘာကြောင့်လဲဆိုဖရာသာသနာထွန်းကားနေတဲ့အချိန်မှာအခွင့်အရေးတွေဟာအမတန်မှကောင်းတယ်။ဘာအခွင့်အရေးတွေတုံးဆိုကုသိုလ်ကောင်းမှုလုပ်ဖို့အခွင့်အရေးတွေအများကြီးရ။ဖရာနဲ့ပတ်သက်ပြီးတော့ကုသိုလ်ကောင်းမှုတွေလုပ်နိုင်တယ်။ဒါနကောင်းမှုလုပ်နိုင်တယ်၊သီလဆောက်တည်နိုင်တယ်၊ကမ္မထာဘာဝနာပွားများနိုင်တယ်ဆိုတဲ့တမိုးမဖြတ်နိုင်တဲ့အလုပ်တွေကိုလုံးနိုင်တာဖြစ်သွားကြဒါဟာတကယ်ကာလတမ္ပတ္တိစီးပွားရှာလို့အစဉ်ပြေးနေတဲ့ကာလတမ္ပတ္တိတိုင်းပြည်ငြိမ်းချမ်းသာယာနေလို့ရရှိနေတဲ့ကာလတမ္ပတ္တိအဲ့တော့လူနဲ့လူပတ်ဝန်းကျင်မှာအခုလိုအေးချမ်းသာယာပြီးကိုလို့ချင်တဲ့အလုပ်လေးကိုတမိုးရှိလုံနိုင်တဲ့အနေအထားမျိုးတမ္ပတ္တိလို့ခေါ်တယ်ကာလတမ္ပတ္တိအဲ့ဒါလို့မဟုတ်ဘူးခေတ်ကြီးကမကောင်းဘူးဟိုကြောင်းရဒီကြောင်းရပြေးပါလွှားရပုံရဘုန်းကြီးတို့ငယ်စဉ်ဘဝကဆိုလို့ရှိရင်ဒုတိယကမ္ဘာစစ်ကြီးဖြစ်လာတဲ့အချိန်အိမ်မှာနေရတယ်လို့မရှိဘူးတောထဲမှာပုံအိတ်ကြဒီထက်တပြားတိုက်သေးတယ်နော်ညခွေးဟောင်ရင်ကြောက်နေရကိုယ်ရင်ကိုမအေးရဘူးခွေးဟောင်လို့ရှင်ကြောက်နေရတဲ့ခေတတီထူးဆိုတဲ့အကောင်လေးအော်ရင်လည်းကြောက်နေရတဲ့ခေရွာပြင်ကတတီထူးအော်တယ်ဆိုလို့ရှင်ဟာလူဆိုးများလာသလားဆိုပြီးကြောက်လန့်နေချာခွေးဟောင်ရင်လည်းကြောက်နေရအိတ်ကောင်းခြင်းမအေးရစားကောင်းခြင်းမစားအဲ့ဒီလိုခေတ်ခါမျိုးဆိုလို့ရှိရင်ကာလဝိပတ္တိလို့ခေါ်တယ်ဖယားမပွင့်ဘူးဆိုလို့ရှိရင်လည်းပဲလူတွေဟာအကောင်းနဲ့ဆိုအကြောင်းအကျိုးသိနားလည်ခွင့်မရှိကြဘူးမှားရင်းနဲ့မိစ္ဆာတရားတွေလွှမ်းမိုးနေတဲ့အခါမှာလည်းပဲအဲ့ဒီခေတ်အဲ့ဒီအချိန်ပိုင်းဟာလည်းကာလဝိပတ္တိလို့ခေါ်တာချိန်ခါမကောင်းဘူးလမ်းကြောင်းဖြောင့်မှတ်ဖို့မရနိုင်ဘူးနောက်တစ်ခုကဂတိတမ္ပတ္တိဂတိတမ္ပတ္တိဆိုတာလူဘဝနဲ့နတ်ဘဝအထူးသဖြင့်လူဘဝဟာဂတိတမ္ပတ္တိလို့ခေါ်တယ်လူဖြစ်လာပြီဆိုတဲ့ပုဂ္ဂိုလ်တွေဟာလူတွေမှာအသိဉာဏ်ရှိတာဖြစ်သောကြောင့်ဒါနကောင်းမှုလုပ်ဖြစ်တယ်သီလဆောက်တည်ဖြစ်တယ်ဖယားမပွင့်တောင်မှပဲဒါနသီလဆိုတာလုပ်ဖြစ်တယ်ဖယားပွင့်ပြီဆိုလို့ရှိရင်တော့သမထဝိပဿနာအကျင့်တွေကိုကျင့်လို့အစင်မြင့်တဲ့ဘဝတွေရောက်နောက်ဆုံးနိဗ္ဗာန်ချမ်းသာထင်အောင်ရောက်ကောင်းမြတ်တဲ့ဘဝတစ်ခုရတာဂတိတမ္ပတ္တိလို့ခေါ်တယ်အဲ့ဒါလို့မဟုတ်ဘူး
လောကမှာဖရာပွင့်နေလို့တရားဟောနေတော့လေကိုကအပင်ငရေရောက်နေမယ်ဆင်းရဲဒုက္ခခံနေရတယ်တရိစ္ဆာန်ဖြစ်နေမယ်အတိညာဉ်ကင်းမဲ့နေတယ်ပြိတ္တာဖြစ်နေတယ်ဆင်းရဲဒုက္ခတွေနဲ့ကြုံတွေ့ရတယ်အပေပုံရောက်နေလို့ရှိရင်ကိုယ့်ရဲ့ဘဝဟာခြေနေမပေးတဲ့ဘဝမျိုးနောက်ဆုံးမှာဗြဟ္မာဖြစ်တောင်ဖရာပွင့်တဲ့အချိန်တရားမနာနိုင်တဲ့ဗြဟ္မာမျိုးရုပ်တာရှိတဲ့ဗြဟ္မာအသိစိတ်အသိဉာဏ်မရှိဘူးဖရာတရားဟောလို့လည်းနာခွင့်မရလိုက်ဘူးဒါလည်းဂတိဝိပတ္တိနန္တရားကြီးပဲတက်တက်ရှိလို့နားမပါတဲ့ဗြဟ္မာဆိုလို့ရှိရင်တရားနာခွင့်မရဘူးလွဲချော်မှုတွေအများကြီးဖြစ်တယ်ဆုံးရှုံးနစ်နာမှုတွေအများကြီးဖြစ်အသိဉာဏ်ရှိပင်ရှိတော့လည်းပဲဘဝကမပြည့်စုံသည့်အတွက်ကြောင့်လွဲချော်သွားတာမျိုးကြတော့ဂတိဝိပတ္တိလို့ခေါ်တယ်နောက်တစ်ခုကတော့ဥပရိတံပတ္တိဘဝရောက်လာတဲ့အခါမှာလူအတိုင်းဝိုင်းထဲမှာရုပ်ဆင်းအင်္ဂါချို့ယဉ်ချက်မရှိပဲနဲ့လလပပဘဝမှာကျဉ်းညံ့မှာဖြစ်နေတာဆိုရင်ဥပရိတံပတ္တိလို့ခေါ်တယ်အဲ့ဒီဥပရိတံပတ္တိလို့ဆိုရရုပ်အစဉ်ချောမောလှပခြင်းဟာဘဝမှာအစဉ်ပြေဖို့အတွက်များစွာအခွင့်အရေးတွေရရုပ်ဆိုးကြည်တမ်းပြီဆိုရင်ဘဝမှာအစဉ်ပြေဖို့ခက်တယ်အစဉ်ပြေဖို့ခက်တယ်ဒါကြောင့်ရုပ်အစဉ်လှပခြင်းဟာလည်းတံပတ္တိတစ်မျိုးပဲရုပ်အစဉ်ယိုရင်းပျက်စီးမှုကဝိပတ္တိမျိုးဖြစ်တယ်နောက်တစ်ခုကတော့အချိန်ခါနဲ့လည်းမပတ်သက်ဘူးဘဝနဲ့လည်းမပတ်သက်ဘူးကိုယ့်ရဲ့ရုပ်ဆင်းအင်္ဂါနဲ့လည်းမပတ်သက်ဘူးဘာနဲ့ပတ်သက်တယ်လဲကြိုးစားအထောက်မှုဆိုရယ်လုံလနဲ့ပဲပတ်သက်တယ်လောကလူတွေဟာခေတ်ကာလဘလောက်ပဲကောင်းကောင်းဘဝမှာဘလောက်ပဲပြည့်စုံရုပ်အစဉ်ဘလောက်ပဲလှမကြိုးစားဘူးပြင်းတယ်ဘာမှအလုံးမလုပ်ချင်ဘူးဆိုတဲ့ပုဂ္ဂိုလ်ဟာကြီးပွားတိုးတက်ဖို့မဖြစ်နိုင်ပယောဂဝိပတ္တိလုံလပျက်စီးချို့ယွင်းနေခြင်းလို့သူတို့ဆိုလို့တယ်ဘလောက်ပဲကျန်တာတွေပြည့်စုံလောအမဲ့အလုပ်ကိုမလုပ်ဖဲမကြိုးစားဖဲနဲ့နေသည့်အတွက်ကြောင့်စီးပွားရေးလည်းမတိုးတက်ဘူးပညာရေးလည်းမတိုးတက်ဘူးဘဝမှာအသိဉာဏ်လည်းမတိုးတက်ဘူးအခြေအနေတွေဟာအလုံးနှိမ့်ကျသွားတယ်ဆိုဒါဟာပယောဂဝိပတ္တိလို့ခေါ်တယ်ပယောဂတမ္ပတ္တိဆိုတာရှိလာပြီဆိုဘယ်လိုအခြေအနေတွေဆိုကြိုးစားတယ်ဘဝကြီးကိုရှော့မပေးဘူးပညာတတ်အောင်ကြိုးစားတယ်ခက်ခဲတွေဘလောက်ကြုံစီးပွားဥစ္စာတိုးတက်အောင်ကြိုးစားတယ်လူနေမှုအဆင့်မြင့်အောင်ကြိုးစားတယ်ဘဝအခက်ခဲတွေကိုခေါင်းနဲ့မထည့်ပဲနဲ့လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်နေမနာညပါအားကြိုးစားလုပ်နေပြီဆိုရင်ဒါပယောဂတမ္ပတ္တိလို့ခေါ်တယ်တော့ပယောဂတမ္ပတ္တိဆိုတော့ကိုယ့်လက်ထဲမှာရှိတယ်ကာလတမ္ပတ္တိတို့ဂတိတမ္ပတ္တိတို့ဥပရိတမ္ပတ္တိတို့ဆိုတာတခါတရံကိုယ့်လက်ထဲရှိတာမဟုတ်ပယောဂဆိုတာကြတော့ကိုယ့်ရဲ့လုံလဝိရိယကိုဆိုလိုတယ်တော့လုံလဝိရိယရှိလာပြီဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ဟာထူးချွန်ပြောင်းမော့သွားတဲ့အနေအထားလေးကိုရောက်လို့ပယောဂတမ္ပတ္တိဟာပို့ပြီးတော့အရေးကြီးတယ်ဘလောက်ပဲလူကပြည့်စုံနေပါစေလှုပ်တဲ့လှုပ်ထိုက်တာကိုမလှုပ်ဖဲနဲ့ပြင်းရည်ပြီးတော့နေတယ်ဝိရိယနည်းတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာကြီးပွားတိုးတက်မှုမရှာနိုင်ဘူးတဲ့ကြီးပွားတိုးတက်ဒါကြောင့်မို့လူတိုင်းဟာကြိုးစားအထောက်အမှာလို့သူဆိုလို့တယ်ဒါဩကတခရောချိုးမှာဝိပတ္တိတရား၄ပါးဆိုပြီးတော့လူတွေကဆူတောင်းပြီးတော့ထည့်ပြောတယ်
ဆုတောင်းရုံနဲ့တော့ရမှာမဟုတ်ဘူးကြိုးစားမှာပဲဖြစ်တယ်ပေါ့နော်ကြိုးစားအထောက်ပြီးတော့ဘဝကိုအနိုင်ယူရမှာဖြစ်တယ်အလုံးဟာကြိုးစားလို့ဖြစ်လာအေးတမ္ပတ္တိနဲ့ဝိပ္ပတ္တိဆိုတာဟာတစ်ခုကောင်းမိမယ်တစ်ခုကောင်းခြင်းမှာကောင်းတယ်အဲ့ဒီကောင်းမှုမကောင်းမှုဆိုတဲ့တမ္ပတ္တိနဲ့ဝိပ္ပတ္တိပြည့်စုံမှုနဲ့မပြည့်စုံမှုဒီနှစ်ခုအခါအားလျော်စွာလူတိုင်းဟာဆင်ញင်သုံးသပ်ကြည့်တဲ့နဲ့ငါရဲ့ပတ်ဝန်းကျင်ဒီကနေ့ခေတ်ဟာခေတ်ကောင်းဟုတ်ကလားငါရထားတဲ့ဘဝဟာဘဝကောင်းဟုတ်ကလားငါရထားတဲ့ဥပရိယုတ်ကြီးဟာတက်နောက်ထင်းတယ်လူရဝင်လူစင်မိတဲ့ယုတ်ရည်မျိုးဟုတ်လားတော့ဟုတ်တယ်မဟုတ်ဘူးဒီတစ်ခုကိုဆင်ញင်သုံးသပ်ကြည့်ရမယ်ဆင်ញင်သုံးသပ်တာဘာအတွက်လဲလို့မေးလို့ရှိရင်အမှန်သိဖို့အတွက်ပြည့်စုံနေလို့ဝါကြွားဖို့လည်းမဟုတ်ဘူးမပြည့်စုံလို့စိတ်ဓာတ်ကြဖို့လည်းမဟုတ်ဘူးအခြေအနေမှန်ကိုသိဖို့အတွက်ဆင်ញင်သုံးသပ်ကြည့်ရမယ်ဆင်ញင်သုံးသပ်ကြည့်ပြီးတော့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်ခြင်းပဲဖြစ်တယ်ဟောဒါကိုမြတ်စွာဘုရားကဟောတာသာဓုကာလေနကာလံအတ္တဝိပတ္တိပစ္စဝိခိတာအတ္တတမ္ပတ္တိပစ္စဝိခိတာအေးတင့်တော်တဲ့အချိန်ခါကြုံကြိုက်လာတဲ့အချိန်တိုင်းကိုယ့်ရဲ့ပြည့်စုံမှုမပြည့်စုံမှုကိုဆင်ញင်သုံးသပ်ကြည့်တာဟာကောင်းတယ်ဘာကြောင့်ကောင်းလို့အဖြေထုတ်ဖို့အတွက်ဖြေထုတ်ဖို့စီးပွားရှာတဲ့ပုဂ္ဂိုလ်တွေဟာအယောင်းဝယ်လုပ်တဲ့ပုဂ္ဂိုလ်တွေဟာနေ့စဉ်နဲ့အမျှဝင်ငွေထွက်ငွေဆိုတာဆင်ញင်သုံးသပ်ကြည့်မှသိတာဖြစ်တယ်ဆင်ញင်သုံးသပ်မကြည့်ပဲနဲ့မြတ်တယ်ရှုံးတယ်လို့ပြောနေလို့အမှန်မသိနိုင်ဘူးဒါကြောင့်စီးပွားလုပ်ပြီဆိုလို့ရှိရင်ဝင်ငွေထွက်ငွေတိကျမှန်ကန်တာကိုဆင်ရင်အင်းနဲ့ထားပြီးတော့ဆင်ញင်သုံးသပ်ကြရတာဖြစ်တယ်ဒါစီးပွားရေးနဲ့ပတ်သက်တာကြဒါမို့လို့နော် audit တို့ဘာလို့စီးပွားစစ်တယ်ဆိုတာတွေကအမှန်သိဖို့အတွက်ဆရာအဲ့ဒါလို့တည်တည်ချာချာအမှန်စနစ်တကျလုပ်တတ်တဲ့ပုဂ္ဂိုလ်တွေကကြီးပွားတိုးတက်တယ်အမှန်သိလို့ကြီးပွားတိုးတက်တယ်အမှန်သိတဲ့အခါကျတော့အဖြေရတယ်ဩဝင်ငွေနဲ့ထွက်ငွေဝင်ငွေကလျော်နေပြီးထွက်ငွေတွေများနေတယ်ဆိုရင်ချိုးချန်ချွတ်တာဝင်ငွေတွေကများပြီးထွက်ငွေကလျော်နေတယ်ဆိုလို့ရှိရင်လည်းသုံးလိုက်တာတွေကိုမချွေတာနဲ့သုံးရမှာဖြစ်တယ်ချမ်းသာအောင်နေရမယ်ဆိုဒီအဖြေကိုရဖို့အတွက်ပစ္စည်းဥစ္စာရှာရဲဆိုတာချမ်းသာသာနေဖို့ထိုင်ဖို့ချမ်းသာအောင်နေဖို့လိုအပ်တဲ့ဟာသုံးဖို့ဆိုရင်ရွယ်ချက်နဲ့ရှာကြတာဖြစ်တယ်အဲ့တော့အခြေအနေမှန်ကိုသိအောင်တိုင်းပြည်တစ်ပြည်မှာလည်းပဲအခြေအနေမှန်ကိုသိအောင်ဘတ်ဂျက်ဆိုတာအမြဲတမ်းဒီစည်ရင်အင်းနဲ့ကင်ပြီးတော့စည်ရင်စစ်တို့ဘာလို့နဲ့လောက်ရတာဒါတကယ်လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်တွေပဲမလှုပ်ရင်ဘာမှမသိဘူးအမှန်ကန်မသိနိုင်အမှန်ကန်သိမှဒီအဖြေတစ်ခုဟာမှန်ကန်တဲ့အဖြေတစ်ခုရမှန်ကန်တဲ့အဖြေတစ်ခုကိုရမှကိုယ့်ရဲ့လုပ်ငန်းဟာအောင်မြင်တာပဲဖြစ်တယ်အောင်မြင်တာပဲဖြစ်တယ်အယောင်းဝယ်လုပ်တယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာယမယခဘာတွေချိုးရင်းနေတတ်လဲကိုယ်ပိုင်စည်းဝါးရေးလုပ်တဲ့ပုဂ္ဂိုလ်တွေကဘာတွေချိုးရင်းတတ်တုံးဆိုကိုယ့်ရဲ့လုပ်အားကိုထက်မတွက်ဖက်နဲ့အမြတ်ရတယ်လို့ထင်နေလို့ရှိရင်အဲ့ဒါမှားတဲ့စရင်ပဲနော်မန်နေဂျာမငှားဘူးဆိုင်ဝန်ထမ်းမငှားဘူးကိုယ်တိုင်လုပ်လို့ဟုတ်လားတနေ့ကို350မြတ်ပါတဲ့အတွက်နေမှားပြီအဲ့ဒါစရင်မှားပြီအဲ့ဒါကိုယ့်ရဲ့လှုပ်အားကိုအများအားထက်ပေါင်းရမှာဖြစ်တယ်လူတွေရဲ့လှုပ်အားကိုဂုဏ်ထက်ပေါင်းအောင်ပေါင်းတော့မှအမှန်ထွက်တယ်
နှုတ်ဖို့ဆိုရင်အမှန်မထွက်နဲ့မှန်မထွက်စီးပွားရေးလုပ်တဲ့အခါမှာကိုယ့်ရဲ့လှုပ်အားကိုအမြဲတမ်းထည့်ရထွက်လာတဲ့ဝင်ဒီကိုယ့်ရဲ့ကုန်ကြစိတ်ကိုအတိအကျတွဲရတယ်ရောင်းလို့ရတဲ့အတရင်အမြတ်ကိုအတိအကျတွဲရတယ်အဲ့ဒီထဲကနေပြီးတော့ခုနဒီပစ္စည်းတစ်ခုရောင်းဖို့အတွက်အချိန်အခါနောက်ဆုံးမှာဗာထီအောင်တော့ဆိုရင်ဒီအတိုးတက်တာမတက်တာအစပြီးတော့တွေ့ရအတိုးတက်နေပြီတချို့ကအမြတ်ရတယ်လို့ထင်တယ်ငွေချီးပြီးအလုံးလုံးတဲ့အခါမှာအတိုးကတက်နေတတ်တယ်အဲ့ဒီအတိုးတက်နေတာတွေကိုထက်မတွက်ပဲနဲ့ဟာမြေဘလောက်ရင်းလိုက်တာဘလောက်မြတ်တယ်လို့ဆိုရင်တွက်လို့ရှင်မှားပြန်အဲ့ဒါလို့မဖြစ်ရအောင်စီးပွားရေးကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေသေးသေးချာချာဝင်ငွေထွက်ငွေစင်းကိုမှတ်တမ်းတင်ကြရတယ်ပြီးတဲ့အခါမှာ audit နဲ့စစ်ကြအဲ့ဒီကြတော့မှစီးပွားရေးဖြစ်ခြေနေမှန်ကိုဖော်ပြနိုင်တိုင်းပြည်တစ်ပြည်ရဲ့စီးပွားတိုးတက်မှုဆိုးရွားမှုဟာအခြေမှန်ဖော်ပြတယ်ထို့တူပဲလူတိုင်းမှာနေ့စဉ်ဘဝမှာကိုလုပ်တဲ့အလုပ်ရဲ့အကျိုးအမြတ်ကိုလည်းတွဲရမှာဖြစ်တယ်မြတ်စွာဘုရားကယဟန်တွေကိုသင်ပေးတယ်ကထံဘူတတမေရတ္တိထိဝဝိတိဟောတန္တိတိတနေ့တာကိုငါဘယ်လိုကုန်ခဲ့သလဲငါကုန်တာဟာအရှုံးနဲ့လားအမြတ်နဲ့လားဘဝကိုဖြတ်ကျော်နေတာအရှုံးနဲ့ဖြတ်ကျော်သလားအဲ့တော့ဘယ်ဟာကိုအရှုံးဘယ်ဟာကိုအမြတ်လို့ခေါ်မလဲလို့ဆိုတဲ့အခါမှာလူဘဝရလာတာဟာကုသိုလ်ကြောင့်ရလာကုသိုလ်ကောင်းမှုနဲ့အချိန်မကုန်ဘဲနဲ့အကုသိုလ်နဲ့အချိန်ကုန်နေဆိုရင်ကုသိုလ်ကြောင့်ရတဲ့ဘဝကိုအလကားသုံးပြုဖြစ်လိုက်တာအကုသိုလ်တွေနဲ့ဆိုရင်ဒါအရှုံးပေါ်သွားပြီလို့ဆိုလို့တနေ့ရင်ရှုံးတာမဟုတ်ဘူးတသက်တာအလုံးလုံးကြပြီဆိုရင်အကုသိုလ်တွေနဲ့ဆိုရင်ရှုံးနေပြီအရင်ကရှိတာကိုဆိုပါတော့အတိတ်ဘဝကဒါနကောင်းမှုလုပ်လို့ဒီဘဝမှာချမ်းသာကြွယ်ဝတယ်ဒီဘဝကြတော့မိမိလျော့ရော့ဒါနကောင်းမှုတွေမလုပ်ဘူးရှိလာတဲ့ပစ္စည်းကိုသုံးလို့ဖြုံးလို့ပျော်လို့ပါလို့နေတယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မျိုးကိုဝိသခာကြောင့်အမကြီးကခေါ်တယ်အဟောင်းစားနေတာဟာလို့ခေါ်တယ်အဟောင်းစားနေတာအသစ်မလုပ်ဘူးအဟောင်းစားတယ်လို့ခေါ်တယ်အဲ့ဒီအဟောင်းစားနေတဲ့ပုဂ္ဂိုလ်ကမကြခင်အဟောင်းကကုံသွားမှာကုံသွားလို့ရှိရင်အသစ်နဲ့အစားမထိုးနိုင်တဲ့အတွက်ကြောင့်ဆင်းရဲဒုက္ခနဲ့ကြုံရတယ်ပေါ့ဒါကြောင့်မို့ကိုယ်ဘဝကိုအကုသိုလ်တွေကများနေသလားသို့မဟုတ်ကုသိုလ်တွေကများနေသလားတနေ့တာအချိန်စရာနဲ့ကြည့်ပြီးတော့အကုသိုလ်တွေကများပြီဆိုရင်ဒီဘဝရှုံးပြီလားမှတ်ပြီကုသိုလ်တွေကများပြီဆိုမှအမြတ်ထွက်လိမ့်မယ်အေးကုသိုလ်တစ်ပိုင်းအကုသိုလ်တစ်ပိုင်းဆိုရင်တော့ဒီပြောရမယ်ဆိုရင်ကုသိုလ်ကြောင့်ရတဲ့ဘဝမှာအကုသိုလ်ပါနေတယ်ဆိုလို့ရှိရင်လည်းအမြတ်မရှိပဲနဲ့အလုံးလုံးနေရတယ်လို့အထိပ္ပယ်ရောက်ပြန်တယ်ဒါကြောင့်မို့ကုသိုလ်များများရမှဘဝဟာအမြတ်ထွက်နိုင်တယ်ပေါ့မြတ်စွာဘုရားကဒါကိုတွက်ခိုင်းတာအဲ့တော့ကုသိုလ်ဆိုတာဘာတွေတုံးဆိုကုသိုလ်ဆိုတာကိုကြည့်မယ်ဆိုအသိပညာကိုချင်းတရားနဲ့အသိပညာထားပါတော့အသိပညာရပြီဆိုလို့ရှိရင်ကုသိုလ်ထဲမှာတော့ပညာဆိုတာအမြတ်ဆုံးပဲပညုတ္တရာတပ္ပိဓမ္မာရရှိထားတဲ့သဘာဝတရားတွေထဲမှာအသိပညာတန်ဖိုးရှိဆုံးလို့ဆိုတယ်ကိုချင်းသီလနဲ့ပြည့်စုံတဲ့ဒါနကောင်းမှုလုပ်တယ်သီလဆောက်တည်တယ်ဘာဝနာတရားပွားများအထုတ်တယ်ပညာတွေစီးပူအထုတ်တယ်လောကီလောကုတ္တရာဘဝမှာတန်ဖိုးရှိနေနိုင်မှုပညာတွေစီးပူအထုတ်တယ်အသိဉာဏ်တွေဘက်ကတိုးတက်နေတယ်ဆိုလို့ရှိရင်ဘဝမှာအရှုံးမရှိသေးဘူးလို့ဒီလိုပြောနေ့စဉ်စီးပွားရေးကိုဝင်ငွေထွက်ငွေနဲ့တွက်ချက်ပြီးတော့စီးပွားရှာရသလိုပဲဘဝကိုစီးပွားရှာတဲ့အခါမှာလည်းပဲ
ကုသိုလ်အကုသိုလ်နဲ့ချိန်ဆက်ပြီးတော့ဘဝကိုစီးပွားရှာမှာဖြစ်တယ်အကုသိုလ်ဘက်ကအလေးသာသွားရင်ဒါဘဝရှုံးပြီကုသိုလ်ဘက်ကအလေးသာနေမှဘဝမြတ်တယ်အမြတ်ထွက်တယ်မြတ်နိုင်တယ်မြတ်အောင်ကြိုးစားခြင်းကုသိုလ်ဘက်ကအမြတ်ထွက်ဖို့ကြိုးစားအထောက်အမှာဖြစ်တယ်ဒါကိုရည်ညွှန်းပြီးတော့မြတ်စွာဘုရားကိုယ့်ရဲ့ပြည်စုံမှုကိုမကြာခဏဆင်ញင်သုံးသပ်ကြည့်တာကောင်းတယ်ကိုယ့်ရဲ့ပျက်စီးနေမှုကိုလည်းပဲမကြာခဏဆင်ញင်သုံးသပ်နေမှုကိုကြည့်မှုပါကောင်းတယ်ကိုယ်နဲ့ပတ်ဝန်းကျင်ရဲ့ကိုယ်ပတ်ဝန်းကျင်ကိုယ်နဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေလည်းရှိတာကိုယ်နဲ့ပတ်သက်နေတဲ့ကိုယ်နဲ့ပတ်ဝန်းကျင်ကပုဂ္ဂိုလ်တွေရဲ့ပြည့်စုံမှုဆင်ញင်သုံးသပ်ကြည့်ရင်ကောင်းတယ်ပျက်စီးဆုံးရှုံးနေမှုတွေကိုလည်းဆင်ញင်သုံးသပ်ကြည့်ရမယ်ကြည့်နိုင်ရင်ကောင်းတယ်လို့ဒီအချက်၄ချက်ကိုမြတ်စွာဘုရားဆင်ញင်သုံးသပ်ကြည့်ကိုဆိုပြီးတော့ဟောခဲ့တယ်ဟုတ်ပြီဘဝမှာဒီလိုဆင်ញင်သုံးသပ်ကြည့်လိုက်လို့အဖြေတစ်ခုထွက်လာနိုင်အဖြေတစ်ခုကိုရှာရမှာဖြစ်တယ်ဆင်ញင်သုံးသပ်ကြည့်လို့အကောင်းနဲ့တွေ့တဲ့အခါမှာတမတိအဆိုးနဲ့ကြုံတဲ့အခါမှာဝိပတ္တိလောကမှာလောကဓမ္မလောကဓာတ်လောကရဲ့သဘာဝဟာအကောင်းကြီးလည်းမတွေ့ဘူးအဆိုးကြီးလည်းမတွေ့ဘူးအကောင်းတွေ့လိုက်အဆိုးတွေ့လိုက်အကောင်းကြုံလိုက်အဆိုးကြုံလိုက်ဆိုတာရှိနေတယ်တဏှာရှိကြတဲ့ဘဝနဲ့တွေ့ခဲ့ပြီဆိုလို့ရှိရင်ဆင်ញင်သုံးသပ်ကြည့်ရမှာဘဝအဆိုးနဲ့ကြုံတွေ့နေတဲ့အခါမှာမြတ်စွာဘုရားကအနမ္မတက်ကတန်ရုပ်မှာဘာဟောတာဒီလိုဘဝမျိုးတွေရာထောင်သိန်းသောမကငါကြုံခဲ့ပြီးသားဖြစ်ပြီပတ်ဝန်းကျင်ကိုကြည့်လိုက်လို့ကိုယ့်ရဲ့ပတ်ဝန်းကျင်မှာလည်းပဲအခြေအနေဘဝမကောင်းတဲ့ပုဂ္ဂိုလ်တွေတွေ့ငါလည်းအဲ့ဒီဘဝမျိုးကိုကြုံခဲ့တာများပြီလို့တွေးတောဆင်ញင်လိုက်ပါတဲ့ကောင်းတာတွေနဲ့တွေ့တဲ့အခါမှာလည်းပဲကောင်းတာဆိုတာလည်းအထင်ကြီးစရာမရှိပါဘူးငါလည်းကြုံတွေ့ခဲ့ဘူးပြီဒါတွေဟာအကောင်းတွေလည်းငါလည်းကြုံတာများလာပြီအကောင်းကိုအဲ့လိုတွေးခြင်းအပြင်ဘာဖြစ်လဲဆိုရင်လောကလူတွေကအကောင်းနဲ့တွေ့လို့အကောင်းရခြင်းတဲ့အခါမဟုတ်တာလုပ်တယ်မကောင်းတာနဲ့ကြုံတွေ့တဲ့အခါမှာမကောင်းတာကိုယွန်းရှာသည့်အတွက်ကြောင့်မကောင်းတာမဟုတ်တာကိုလုပ်တတ်တယ်အကုသိုလ်ကိုလုပ်တတ်တယ်ပေါ့အရေးကြီးဆုံးကကောင်းတာနဲ့တွေ့မကောင်းတာနဲ့တွေ့အကုသိုလ်မလုပ်မိဖို့ကအရေးကြီးတယ်ပေါ့ဒီအဖြေကိုရဖို့ရအတွက်မြတ်စွာဘုရားဆင်ញင်သုံးသပ်ကြည့်ကောင်းတဲ့နဲ့တွေ့ပြီးတော့လည်းပဲကောင်းတဲ့ဘက်ကိုလိုက်သွားပြီးမဟုတ်တာလုံမိသွားတတ်တယ်မကောင်းတာနဲ့တွေ့လို့မကောင်းတာကိုကြောက်ရွံ့ပြီးတော့လည်းပဲအကောင်းလိုချင်သောအာချီနဲ့မဟုတ်တာတွေကိုလုံမိတတ်အဲ့ဒီကြရင်တော့အရှုံးနဲ့ပဲရင်ဆိုင်ရမယ်ဘဝအဆုံးနဲ့ပဲတွေ့သွားနိုင်ဒါကြောင့်မို့မြတ်စွာဘုရားကယဟန်တော်တွေမိမိရဲ့တပည့်တော်ကတွေဘုန်းကြီးတို့အပါဝင်ပေါ့မြတ်စွာဘုရားရဲ့တရားတော်ဆိုတာအလုံးကိုဆုံးမတာပဲဖြစ်တယ်လူတိုင်းနဲ့သက်ဆိုင်တဲ့တရားတွေပဲဖြစ်တယ်မြတ်စွာဘုရားကအချက်၈ချက်နဲ့တတိထားပြီးတော့ဘဝကိုအနိုင်ယူတတ်ဖို့ဆုံးမခဲ့တယ်လူတိုင်းဟာဒီဟာကိုတတိထားဖို့လိုအပ်တယ်ရွယ်ချက်ရှိမြတ်စွာဘုရားဘာရွယ်ချက်တုံးဆိုရင်လောကမှာလူတွေရဲ့သဘာဝဟာအကောင်းနဲ့တွေ့ရင်စိတ်အားတွေတက်ပြီးတော့မကောင်းတာနဲ့တွေ့ရင်စိတ်တက်ကြတယ်ဆိုတာဒါလူသဘာဝလို့ဖြစ်အဲ့ဒါဟာကာဝယ်ဆောင်ရှောက်ရမယ့်ယောဂဝေဒနာကြီးတစ်ခုပဲပေါ့အကောင်းနဲ့တွေ့ရင်လည်းဝါကြွားမနေနဲ့အဆိုးနဲ့တွေ့ရင်လည်းစိတ်ဓာတ်မကြနဲ့လို့ဆိုလိုတယ်အဲ့ဒါမကြအောင်ကိုယ့်ကိုထိန်းနိုင်တာမှလူတော်လူကောင်းဘဝကိုအနိုင်ယူတယ်ဆိုတာအကောင်းနဲ့တွေ့လို့စိတ်အားတွေတက်ပြီးတော့မာနတွေကြီးလာတာမျိုးမဖြစ်ရဘူးအဆိုးနဲ့တွေ့လို့စိတ်ဓာတ်တွေကျပြီးတော့ကိုယ့်ကိုဒုက္ခရောက်အောင်လုပ်ချင်တာမျိုးထီအောင်မဖြစ်စေရအကုသိုလ်မှုတွေရှောင်ရှားနိုင်အောင်ဒါကြောင့်မို့
မြတ်စွာဘုရားဒီဆုံးမဩဝါဒပေးတဲ့အခါလူတွေမှာနှိမ့်ဆက်တာဘာလို့ဆိုရင်စိတ်ပဲစိတ်ကနှိမ့်ဆက်နေအဲ့ဒီနှိမ့်ဆက်တဲ့စိတ်ကိုမနှိမ့်ဆက်အောင်နှိမ့်ဆက်ပြီးဆိုရင်ဘာဖြစ်လဲဆိုရင်အဆိုးနဲ့တွေ့ရင်ဝိခာတာစိတ်တွေပင်ပန်းနေစိတ်ဓာတ်တွေကြာတယ်စိတ်ဓာတ်တွေကြာလာတယ်ပင်ပန်းနေနွမ်းနေပရိလာဟရင်ထဲမှာပူတယ်တွေးလိုက်တိုင်းမှာရင်ထဲမှာပူနေမပြောဘူးစိတ်ညစ်တယ်ဆိုတာတွေဖြစ်လာအဲ့ဒီဝိကတပရိလာဟဆိုတာကဘာကြောင့်ဖြစ်တာတုံးလို့ဆိုအမှန်မတွေးတတ်လို့ဖြစ်တာတဲ့ခုနလိုဆင်ញင်သုံးသပ်မှုမရှိလို့ဖြစ်တာဆင်ញင်သုံးသပ်ရအကောင်းနဲ့တွေးတွေးဆိုးနဲ့တွေးတွေးဆင်ញင်သုံးသပ်မှုလို့ဆင်ញင်သုံးသပ်မှုဖြစ်အောင်လုံးမဒီစိတ်ပင်ပန်းမှုဆိုတာကိုလည်းကြော်လွှားနိုင်တယ်စိတ်အားတွေတက်ကြွပြီးကိုယ့်ကိုယ်အထင်ကြီးမာနကြီးဝင်ပြီးမကောင်းတာလုပ်မှုဆိုတာကိုလည်းပဲထိန်းနိုင်တယ်အရေးအကြီးဆုံးကတော့စိတ်ကိုထိန်းရမှာပဲဖြစ်တယ်ပေါ့စိတ်ကိုထိန်းရမှာဖြစ်တယ်လူတွေရဲ့သဘာဝလောဘဖြစ်လိုက်ဒေါသဖြစ်လိုက်ရှင်းရှင်းပြောမယ်ဆိုရင်ကောင်းတာတွေ့ရင်လောဘဖြစ်တယ်မကောင်းတာတွေ့ရင်ဒေါသဖြစ်တယ်နော်ကောင်းတာတွေ့ရင်စိတ်အားတွေတက်ကြွတယ်မကောင်းတာတွေ့ရင်စိတ်ဓာတ်ကျတယ်အဲ့ဒီနှစ်ခုစလုံးဟာဆိုးတယ်အဆိုးဖြစ်တယ်ဒါကြောင့်မို့အဲ့ဒီနှစ်ခုကိုထိန်းနိုင်အောင်ထိန်းဖို့ဒါဖြင့်ထိန်းနိုင်အောင်ဘယ်လိုဆင်ញင်သုံးသပ်ရမလဲအခြေအနေမှန်ကိုသိအောင်ဆင်ញင်သုံးသပ်ကြည့်အောင်အခြေအနေမှန်ဒါတွေဟာအားလုံးတခဏမျှတာဖြစ်တယ်တန်တရားရှေးကြတာနဲ့တွေ့ဒါတွေဟာမျက်စိတမိတ်တခဏတာလေးမျှတာဖြစ်တယ်ဘဝမှာလူတိုင်းကြုံရတဲ့အဆိုးတွေပဲအကောင်းနဲ့တွေ့တဲ့အခါမှာမာမနာကြီးတော့မလို့ဖြစ်နေဦးလေးဒါတွေသွားပြီးမာမနာကြီးမနေနဲ့ဒီလိုဘဝမျိုးတွေဟာရိုးနေပြီကြုံတွေ့ခဲ့ရတာတွေဟာရိုးနေပြီလို့ကိုယ့်ကိုယ်တန်တရားနဲ့ဆွဲဆန့်ပြီးတော့တန်တရားနဲ့ပဲကြည်လိုက်လူတယောက်ဟာနာမည်ကြီးတယ်ဆိုလို့ရှိရင်စဉ်းစားကြည့်နာမည်ကြီးဟာငါဟာတဏှာလုံးသိတဲ့နာမည်ကြီးသူလို့ထင်ကောင်းထင်နေစัจ java လာတကဘာလုံးနဲ့ခြုံကြည့်လိုက်လို့ရှိရင်မြူမုံကလေးတစ်ခုလိုပဲကိုယ်သိမှာမဟုတ်ဘူးအဆက်ပြောက်ကလေးတစ်ခုတန်ပေါင်း9000လောက်ရှိတဲ့လူဦးရေထဲမှာကိုဟာပါလဲကိုယ့်ကိုဘယ်သူဟာသိမှာအဆက်ပြောက်ကလေးတစ်ခုလောက်ပဲရှိတယ်နော်တတ္တလောကကြီးတစ်ခုလုံးနဲ့ကြည့်မယ်ဆိုလို့ရှိရင်လူဆိုတာအမုံအမွှားလေးတစ်ခုလောက်ပဲရှိတယ်အမုံအမွှားလေးတစ်ခုလောက်ရှိအထင်ကြီးစရာလည်းမဟုတ်ဘူးစိတ်ဓာတ်ကျစရာလည်းမဟုတ်ဘူးအရေးကြီးဆုံးကတော့ဘာလို့ကိုယ်မှာအမြဲဆန်းစစ်နေရမှာငါဟာငါဘဝမှာကုသိုလ်တွေကများသလားအကုသိုလ်တွေကများသလားငါလုပ်နေတာဟာအပြစ်ကင်းတဲ့ကုသိုလ်တွေလားငါလုပ်နေတာအပြစ်ရှိတဲ့အကုသိုလ်တွေလားဒီတစ်ခုပဲစဉ်းစားပါဒီတစ်ခုစဉ်းစားလိုက်တာနဲ့တပြိုင်နက်ကုသိုလ်တွေလုပ်နေဟာငါတန်ဖိုးရှိတာလုပ်နေပြီတန်ဖိုးရှိတာတွေလုပ်နေလို့ကုသိုလ်ကသာလဲဝမ်းသာเสียအကုသိုလ်ကသာလဲဝမ်းနည်းเสียကြံတဲ့အရာတွေကတမ္ပတ္တိဝိပတ္တိဆိုတာတွေကဝမ်းသာစရာလည်းမဟုတ်ဘူးဝမ်းနည်းစရာလည်းမဟုတ်ဘူးတမ္ပတ္တိကိုလည်းဝမ်းသာစရာစီးပွားဥစ္စာတွေစဉ်းစားကြည့်လေလူတယောက်ဟာစီးပွားတွေအောင်မြင်လို့ဘလောက်ပဲချမ်းသာသူချမ်းသာလို့ခံစားနိုင်တာဘလောက်ကြာနော်80 50 90 100ဒါပဲမဟုတ်လားဒီဘဝမှာဆိုရင်ဒီတဲ့သူမကြော်နိုင်ဘူးချမ်းသာတဲ့လူလည်းဒီတဲ့မကြော်နိုင်ဘူးဆင်းရဲတဲ့လူကရောဒီတဲ့မကြော်နိုင်အတိုင်းတာတစ်ခုအတွင်းမှာသာလေချမ်းသာဆင်းရဲဆိုတာကိုပြောနေကြတာဖြစ်ဒါနဲ့မတိုင်းနဲ့တိုင်းရမှာအသိဉာဏ်ရှိတဲ့လူဘဝရောက်လာတဲ့အခါမှာကုသိုလ်ရတာလားအကုသိုလ်ရတာလားကုသိုလ်တွေကများသလားအကုသိုလ်တွေကများသလားဒါနဲ့ပဲတိုင်းပါလို့ဆိုလို့ကုသိုလ်တွေကများနေရင်ဝမ်းသာပြီးတော့အကုသိုလ်တွေကများနေမယ်ဆိုရင်ဝမ်းနည်းရမှာပဲအကုသိုလ်တွေရောကြနေဖို့ကြိုးစားရမယ်ကုသိုလ်တွေတိုးပွားနေဖို့ကြိုးစားရမယ်အဲ့ဒီကြိုးစားမှုဟာမှန်ကန်တဲ့ကြိုးစားမှု
ဒါဟာအဓိကကြတယ်လို့မြတ်စွာဘုရားဟောတာဟောလို့ရင်ဖြစ်တယ်ဒါကြောင့်အချက်၈ချက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘဝကိုအနိုင်ယူတတ်ဖို့လူဆိုတာတစ်ခုတော့ကြုံတာပဲဆိုပါတော့နံပါတ်1ကကိုယ်ဘဝမှာလူကျင်တာတွေရတယ်လာဘဆိုတဲ့လောကလူကျင်တာတွေရတယ်ပြည့်ပြည့်စုံတဲ့ဘဝပြည့်ပြည့်စုံတဲ့ဘဝရလာငါလူကျင်တာရတယ်ဟိဆိုပြီးတော့မမနာတွေမထောင်လွှားလိမ့်နဲ့တဲ့မမနာကိုထောင်လွှားရင်ဘဝကိုအရှုံးပေးလိုက်တာနဲ့သွားတူတယ်ဘယ်လိုစဉ်းစားဩရတယ်ဆိုတာတခဏအကြောင်းဆုံးလို့ရတာဖြစ်တယ်ဘယ်အရာမှမတည်မြဲဘူးအခြေအနေကောင်းလို့ရနေတာသာဖြစ်တယ်ဒီအခြေအနေဟာဝမ်းသာစရာမဟုတ်ဘူးအရေးကြီးတာစီးပွားဥစ္စာရတာတဲ့ငါမှရဖို့ရတာဘာအရေးကြီးတော့ကုသိုလ်ရဖို့ကအရေးကြီးတယ်လက်စဉ်းစားကြည့်လိုက်လက်စဉ်းစားကြည့်လိုက်လို့ရှိရင်ရတာရဲ့တန်ဖိုးသိလားငွေချေတနာရတဲ့တန်ဖိုးနဲ့ကုသိုလ်ရတဲ့တန်ဖိုးကမတမကွဲပြားခြားနာတယ်ဒါကြောင့်ငွေချေတနာဒီအစိတ်ပိုင်းတစ်ခုကိုအနိုင်ယူတာအဲ့ဒါလို့အနိုင်မယူနိုင်ဘူးဆိုရင်လူဟာရမှုကိုအကြောင်းပြုပြီးတော့မမနာတွေတက်လာတယ်မန်ရစ်တယ်အကုသိုလ်တွေလှုပ်တယ်သူဖြစ်တာကဲသူရဲ့ဆန့်ကျင်မဲ့တခါလေကြတော့အစင်မပြေဘူးလုံးလို့မကောင်းဘူးစီဝါရေးကြတဲ့အခါညည်းကြတယ်ရောင်းဝယ်မကောင်းဘူးရောင်းလို့ဝယ်လို့မကောင်းဘူးမရဘူးရှာလို့ဖွေလို့မရဘူးနဲ့ညည်းကြအရှာလို့ဖွေလို့မရဘူးဆိုပြီးတော့လူတွေကစိတ်ဓာတ်ကြအဲ့ဒီစိတ်ဓာတ်ကြပြီးတော့အလုပ်ပြောင်းမှပဲကောင်းကောင်းဝယ်လို့မရဘူးမွေးမြူရေးလုပ်မှပဲဆိုအကောင်မလောင်နေတိုက်အာဟုတုရိယအောင်ထပ်ပြီးတော့နော်မကောင်းတဲ့အလုပ်တွေကိုလုပ်မယ်ဆိုရင်အာဟုတုရိအလုပ်တွေဖြစ်ကောင်းတာလုပ်လို့စီးပွားမတက်ဘူးအရေရောင်းမှစီးပွားတက်တယ်မွေးရစီးပွားလုံးမှပဲဆိုမကောင်းတဲ့ဘက်ကလှည့်တွေ့ရမရတာအကြောင်းပြုပြီးအေးအာဟုတုဆိုတာလိုက်လာမရမှုကိုအကြောင်းပြုပြီးတော့ဒီတစ်ခုတည်းကိုကြည့်ပြီးတော့လှုပ်လိုက်မယ်ဆုံးဖြတ်လိုက်မယ်မရမှုကသူ့ကိုအနိုင်ယူတာသူကမရမှုကိုအရှုံးပေးလိုက်ရတာ ਨੇ တူတူပဲမရဘူးဆိုတဲ့အခါမှာစဉ်းစားကြည့်အေးအခြေအနေမပေးသေးလို့မရတာကြိုးစားလုပ်မယ်ချွေတာသုံးမယ်နော်ခါတိုင်းတစ်နေ့ကိုဟုတ်လားလင်္ကာသိန်းသုံးလို့ရှိရင်အခုငါတသိန်းနဲ့လောက်အောင်နေမယ်စသဖြင့်ပေါ့ခဏခေတ်စေးနှုံးနေဆိုဘလောက်နဲ့လောက်အောင်သုံးမယ်ပေါ့ချိုးချံလိုက်မယ်ချွေတာလိုက်မယ်မရတဲ့အခါမှာစိတ်ထက်မကြပဲနဲ့ချိုးချံချွေတာခြင်းဖြင့်မရမှုကိုကာကွယ်တာဘုန်းကြီးတို့ငယ်စဉ်တော့ကြားဘူးတဲ့ဒုတိယကမ္ဘာစစ်ဖြစ်လာတဲ့အချိန်မှာအင်္ဂလန်နိုင်ငံကြီးကစီးပွားကျသွားညမပြေအုပ်သွားတဲ့အင်္ဂလိပ်တွေမစီးပွားကျသွားတော့တနင်္ဂနွေလုံးချိုးချံချွေတာလောက်တာဘာလို့ကော်ဖီပကံလေးတွေတေးသွားတေးသေးလေးတွေမုံလေးတွေကလည်းပေါမုံအရှက်ကလေးတွေကလည်းသေးသေးပဲထုတ်တယ်တနင်္ဂနွေလုံးအဲ့ဒါဥပဒေထုတ်ပြီးတော့အဲ့တိုင်လိုက်တာကော်ဖီဆိုလို့ရှိရင်ဝယ်ရင်တစ်ခွက်ပဲတောင်းခွက်သေးသေးတစ်ခွက်မုံဆိုလို့ရှိရင်နှစ်ချက်တည်းပိုးဝယ်လို့မရကတ်တက်ပြစ်လိုက်တာဒါဗမာပြည်မှာလည်းပြောကြပါတယ်ထမင်းတနတ်လျှော့စားဆိုရင်ရည်စရာလုံးကြတဲ့လူတွေလျှော့စားခိုင်းလို့မရရည်စရာမလုံးရဘူးအမှန်ကတော့ဒါတကယ်ကတော့အဲ့ဒီတိုင်လိုက်နာကျင့်တော့အဲ့ဒီတိုင်လိုက်နာကျင့်တော့တယ်မှန်လူတိုင်းမှာဝင်ငွေထွက်ငွေချိပြီးတော့လျှော့ချတဲ့နာကိုလျှော့ချအလေးလွင့်နေမရှိအောင်လို့အဲ့ဒါဆိုရင်မတ်လာစီးပွားတက်လာဥပမာမဲ့တယ်လီဖုန်းပြောတယ်နော်တနေ့ကို9000ဘိုးကုန်ပြောတယ်လို့ Facebook တွေကြည့်တယ်အင်တာနက်တွေကြည့်တယ်ပတ်စံလေးကုန်လျှော့ချလိုက်မယ်တ
တနေ့ကို900ဘိုးပဲကြီးတော့မယ်ဆိုဒါလျှော့ချတာခေါ်တာပေါ့တော့ကဲဖုံးပိတ်ထားလိုက်အောင်မယ်မကြီးတော့ဘူးလျှော့ချတာပဲဒါလည်းစီးပွားအခြေအနေဝင်ငွေထွက်ငွေဝင်ငွေကိုကြည့်ပြီးတော့လူတွေကလိုက်နာတယ်လိုက်နာတယ်အဲ့လိုလိုက်နာလို့ရှိရင်အတရင်ဝင်ငွေဟာပြန်တက်တာဒါစီးပွားရေးနဲ့ပတ်သက်လာဒီပြင်ကိစ္စနဲ့ကြည့်လိုက်လို့ရှိရင်အကုသိုလ်တွေများနေတယ်ဒီအလုပ်တွေလုပ်ရင်အကုသိုလ်တွေများတယ်ဆိုရှော့ချလိုက်အကုသိုလ်တွေမဖြစ်အောင်ကုသိုလ်ဘက်ကတိုးလို့လိုက်ရှော့ချတာပဲဒါမတတ်တာလို့အကုသိုလ်လုပ်တွေလုပ်နေရတယ်ဆိုရှော့ချနော်နောက်ဆုံးမှရှောင်ကျဉ်နိုင်အောင်လို့ရှောင်ကျဉ်တာရှော့ချတာပဲပေါ့အဲ့ဒီလိုဘဝမှာအကောင်းနဲ့အဆိုးကိုထိမ့်ချုပ်ပြီးတော့ကိုကပဲအနိုင်ရအောင်ယူလိုက်တာမြတ်စွာဘုရားဒါကိုဟောတာနော်လာဘနဲ့အလာဘထို့တူပဲယတနဲ့အယတယတဆိုတာယာဓုဂုံသိမ်းစီစိန်ဥစ္စာအဲ့ဒါယတချီးမွမ်းခံရတယ်ကြော်ကြားတယ်အယတဆိုတာအကျော်ဆုံးမဲ့တာကြော်ကြားမှုမရှိဘူးထူးသဖြင့်ဆိုလို့ရှိရင်ယတနဲ့အယတဟာယာဓုရှိတဲ့ပုဂ္ဂိုလ်ကယာဓုရှိတုန်းကတော့အကုန်လုံးယသောလတ္တဘောဂလို့ဆိုတဲ့ယာဓုရှိလို့ဝင်ငွေကောင်းတယ်နော်ယာဓုကိုအကြောင်းပြုပြီးတော့ဝင်ငွေကောင်းတယ်ယာဓုလည်းပြုတ်သွားရောမရထို့တူပဲနာမည်ကြီးတုန်းကတော့ဝင်ငွေကောင်းတယ်နာမည်ကကျသွားပြီအနုပညာတွေပေါ့ပို့ပြီးတော့ကြုံတွေ့ရမှာငယ်ငယ်တော့ချောချောလှလှလေးဆိုရုပ်ရှင်မင်းသမီးလူဝိုင်းကြည့်တဲ့40 50လောက်ဆိုမကြည့်ကြတော့ဘူးနော်မကြည့်တော့အဲ့ဒါလည်းကြာဆုံးခြင်းပဲကြာဆုံးခြင်းဆိုတာလာတာကြည့်ပဲလေပဲဖြစ်ဖြစ်အဲ့ဒီလိုဘဝရဲ့မတည်ငြိမ်မှုဆိုတာရှိတယ်ယာရုရရင်ယတယာရုမရတော့ဘူးဆိုရင်ယာရုပြုတ်သွားလို့ရှိရင်အယတဒီလူသိထင်ရှားလို့ရှိရင်ယတလူမသိသူမသိဘဝရောက်သွားရင်အယတအဲ့ဒီယတဖြစ်မှုအယတဖြစ်မှုဒါတွေဟာအဓိကကြလားလို့ဆိုမကြဘူးအေးဒါတွေဟာတခဏပဲယာရုကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုံးနဲ့ယာရုပြုတ်သွားတာကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုံးနဲ့ဂုံသတင်းကြော်ကြားမှုကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုံးနဲ့ဂုံသတင်းယိုယွင်းသွားတာကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုံးနဲ့ဘဝမှာဒါဟာတန်ဖိုးမဟုတ်ဘူးတန်ဖိုးဆိုတာတော့လူဝါရလာတဲ့အချိန်မှာကိုချင်းတရားမပြတ်ပြားဘူးဆိုတာတန်ဖိုးကုသိုလ်ကောင်းမှုပြုတာတန်ဖိုးဟောပညာရတာတန်ဖိုးအဲ့ဒါတွေကလူတန်ဖိုးလို့ခေါ်တယ်အကုသိုလ်တွေဖြစ်ပြီဆိုရင်တန်ဖိုးကျသွားပြီဒါကြောင့်မို့တန်ဖိုးရှိတာကိုရအောင်ယူခြင်းအဖြစ်ဘဝကိုအနိုင်ယူနိုင်တယ်လို့ဆိုလို့ရပေါ့လာဘအလာဘယတအာယတဒီလေးချက်နဲ့မြတ်စွာဘုရားတခါဟောတယ်နောက်တခါသက်ကာရနဲ့အသက်ကာရလူယိုသေးရှင်ယိုသေးလူဆိုတာတခါတလေကျတော့အထင်ကြီးလေးစားယိုသေးမှုခံရတဲ့အချိန်ပိုင်းရှိသလိုကိုယ့်ကိုအဖက်မလောက်ခံရတဲ့အချိန်မျိုးလည်းရှိတတ်တယ်ဒါမျိုးနော်ကိုယ့်ကိုယိုသေးလေးစားမှုအလေးထားမှုမရှိဘူးအဖက်မလောက်ကြတော့ဘယ်ဟာပဲဖြစ်ဖြစ်လူယိုသေးရှင်ယိုသေးခံရတဲ့အခါမှလည်းအထင်မကြီးနဲ့လူတကာကအဖက်မလုပ်ဘူးဆိုလို့ပဲစိတ်ဝမ်းမနဲ့နဲ့ဒါတွေဟာအဓိကမဟုတ်ဘူးကိုယ်မှာအဓိကကတော့ကိုချင်းသီလပြည့်စုံမှုကအဓိကကုသိုလ်ကောင်းမှုရနေဖို့အဓိကစိတ်ကောင်းနှလုံးကောင်းထားလို့အသိပညာတွေတတ်ဖို့ရအဓိကလို့ပညာနဲ့အသက်မွေးဖို့စင်ញင်သုံးသပ်နေဖို့ကအဓိကအဲ့ဒီကြလို့ရှိရင်လူမသိသူမသိကိုယ်မလေးစားဘူးဆိုဘာမှမလုပ်နဲ့ဥပုသ်ဆောင်လိုက်မယ်နော်တရားနာနေမယ်ပညာသင်နေမယ်ကိုယ့်အကိုတတ်အောင်ကုသိုလ်ရအောင်နေလိုက်မယ်အဲ့ဒါအဓိကလူမသိတော့လေပိုကောင်းတာပေါ့
စကားပြောပဲမရှိတော့ပို့ပြီးတော့ကုသိုလ်ရတာတရားအထုတ်ဖို့အချိန်လေးပို့ရလာတယ်ဆိုနေလိုက်အဲ့ဒါလို့ကောင်းတယ်ပို့ပြီးတော့အခွင့်အရေးရတယ်အရင်တော့မှငါအဖက်လုံးမဲ့လူတွေရှိတယ်အခုဘယ်သူမှအဖက်မလုပ်ဘူးဘယ်သူမှဂရုစိုက်စရာမလိုဘူးကိုထမင်းကိုစားတရားအထုတ်နေမယ်ဆိုစိတ်ဓာတ်မွေးလိုက်အဲ့ဒါလို့လောကဓာတ်ဘယ်လောကဓာတ်မျိုးနဲ့ကြုံဘဝကိုအနိုင်ယူနိုင်ရမယ်လို့ဒီလိုဆိုလို့တယ်ပေါ့နောက်ဆုံးနှစ်ခုမြတ်စွာဘုရားဟောတာပါတော့လူတွေမှာပါပိဋ္ဌဆိုတာဖြတ်လန်းကနာမည်ကြီးကျင်တာတို့မဟုတ်တာလှုပ်ချင်တာတို့စိတ်ကောင်းနှလုံးကောင်းမရှိတာတို့မဟုတ်တန်တရားတွေလှုပ်ချင်တဲ့မကောင်းတဲ့အလိုဆိုးဆိုတဲ့ပပိစ္ဆာဆိုတဲ့တရားကိုအနိုင်ယူတတ်ဖို့လိုအပ်တယ်အဲ့ဒါကိုအနိုင်ယူရမယ်နောက်တစ်ခုကပါပမိတ်တာမကောင်းတဲ့ဘက်ကိုတိုက်တွန်းတတ်တဲ့အပေါင်းအသင်းမိတ်ဆွေတတိထားဖို့လိုအပ်တယ်ပေါ့မကောင်းတဲ့ဘက်ကိုတိုက်တွန်းတတ်တဲ့ပုဂ္ဂိုလ်တွေအဲ့ဒီတိုက်တွန်းတတ်တဲ့ပုဂ္ဂိုလ်တွေရဲ့အမှုအကျင့်အတိုင်းကိုယ်ကလုံးပြီးသွားပြီဆိုရင်မကောင်းတဲ့အလုပ်လုံးပြီးသွားခတိခေတ်မှာတချို့ကအပေါင်းနဲ့အသင်းနဲ့အလုပ်အကိုင်လုပ်ရတယ်ဆိုတာသူတောက်ရင်ကိုတောက်မှဖြစ်တယ်လူရမဝင်ဘူးလို့ထင်တယ်နော်မတောက်ပဲနေရင်တောက်မှပဲကိုကလူညံ့လို့ကိုယ်စိတ်ထဲထင်သွားတာမျိုးတွေဖြစ်တယ်အေးတောက်တဲ့စားတဲ့ကြားတဲ့ရောက်တယ်လေကိုလည်းတောက်မှခစ်မိတယ်လို့ထင်ပြီးတော့အဲ့လိုနေဒါလွယ်မှားတဲ့အတွေးတွေဒါလည်းဖြစ်တယ်ပေါ့တောက်ချင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးကဘာလဲဖြစ်ပေါ်လာတဲ့ဆိုးကျိုးကဘာလဲကိုယ်ကသိဖို့လိုတယ်ပေါ့အယက်သေးစားတောက်စားခြင်းရဲ့ဆိုးကျိုးကအနည်းဆုံးယောဂရတာယောဂဝေဒနာတို့ရဲ့ဖြစ်ပေါ်လာရာဖြစ်တယ်လို့မြတ်စွာဘုရားဟောတယ်အယက်သေးစားဆွဲသွားရင်ငွေကုန်ကြီးကြများဖို့ဖြစ်တယ်ပစ္စည်းဥစ္စာတွေကုန်ဆုံးအယက်သေးစားမူရစ်နေလို့ရှိရင်အဆက်ကွဲတယ်နော်နောက်ဆုံးလူရမဝင်ဘူးယောဂဖြစ်တယ်ဆိုတဲ့ဟာတွေဟာရှောင်လွဲလို့မရနိုင်တဲ့ဆိုးကျိုးတွေသာလည်းဖြစ်တယ်လူရဝင်တာမဝင်တာဟာကိုယ်နဲ့ပါမကုန်စားလူရမဝင်ဘူးဆိုတာလဲကိုယ်ထင်တာပဲလူရဝင်တယ်ဆိုတာလဲကိုယ်ကပဲထင်တာနော်အဲ့ဒါကြောင့်မို့လို့ပပမိတ်တာတောက်ဖို့တောက်ဖက်ကစားဖို့ကစားပဲမျိုးရှောင်ရမယ်လို့သူဆိုအေးတရားစကားဆွေးနွေးဖို့ဆွေးနွေးပဲတရားနာဖို့နာပဲပညာရေးသင်္ဘောသင်ဘက်ဆိုတဲ့ကောင်းတဲ့ဘက်ကိုသွားတဲ့မိတ်ဆွေမျိုးတွေကိုတော့ကိုယ်တဏ္ဍာကိုယ်နဲ့မြဲမပြတ်ရှိဖို့ကုသိုလ်ဘက်ကတိုးတက်တဲ့မိတ်ဆွေတွေကိုချင်းတရားဘက်ကတိုးတက်လာတဲ့အပေါင်းအသင်းတွေအဲ့ဒါမျိုးတွေအဓိကထားမှာဖြစ်တယ်ပေါ့အဲ့ဒါလိုအဓိကထားပြီးတော့ဘဝကိုအနိုင်ယူနိုင်ရမယ်စိတ်ကောင်းနှလုံးကောင်းမွေးမြူခြင်းဖြင့်ပါပိစ္ဆာဆိုတဲ့စိတ်ယုံမှကိုလွှမ်းမိုးနိုင်ရမယ်မိကောင်းဆွေကောင်းသူတော်ကောင်းတွေနဲ့ပေါင်းသိခြင်းအပြင်ပါပမိတ်တဆိုတဲ့မိယုတ်ဆွေယုတ်တွေကိုရှောင်ရှားနိုင်ရမယ်အဲ့ဒီလိုမြတ်စွာဘုရားကဘဝမှာလူတိုင်းကြုံတွေ့နိုင်တဲ့အခြေအနေ၈မျိုးကိုဘုရားတတိထားပြီးတော့ဒီအခြေအနေ၈ရက်ကနေဘယ်ကိစ္စကိုအကြောင်းပြု၍မှအကုသိုလ်ကိုဖြစ်စေနဲ့ကုသိုလ်ပဲဖြစ်အောင်ကြိုးစားလို့အကုသိုလ်ကိုရှောင်လွှဲဖို့နဲ့ကုသိုလ်ကိုရအောင်လုပ်ဖို့ဒီဟာကိုအဓိကထားဟောတာကလည်းဖြစ်တယ်ပေါ့ဒီအချက်တွေကရှောင်လွှဲလို့ရချက်မှမရနိုင်ဘူးပေါ့လောကမှာနေတဲ့ပုဂ္ဂိုလ်တွေဟာလောကရန်ဆိုတာရှောင်လို့မရဘူးလောကရန်ကရှောင်နေဖို့မကြိုးစားလေနဲ့ရှောင်ဖို့ကြိုးစားရမှာလောကရန်ကြောင့်ဖြစ်ပေါ်လာတဲ့အကုသိုလ်ကိုရှောင်အောင်မှာဖြစ်တယ်ပေါ့လောကရန်ကြောင့်အကုသိုလ်မဖြစ်စေဖို့ကုသိုလ်တရားကုသနာမှာရအောင်လုပ်ဖို့ဒါဟာအဓိကမြတ်ဗုဒ္ဓရဲ့ဆုံးမသွန်သင်ခြင်းဖြစ်တယ်ဆိုတာမှတ်သားကြအောင်ကုသိုလ်ရမှသာလျှင်ဘဝကိုအနိုင်ယူတာဖြစ်တယ်ကုသိုလ်မရဘူးဆိုရင်ဘဝကိုအရှုံးပေးရခြင်းပဲဖြစ်တယ်ဆိုတာကိုဒီအချက်နှစ်ချက်ကိုမှတ်သားထားဖို့လိုအပ်တယ်ပေါ့တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့ဘဝကိုအနိုင်ယူခြင်းဆိုဒီမှာ
Bidi a chini mune choncho. Agudu Mandamyago, Mapshit on Dabi. Gudu Mandamya Gudanama, Jiwa Dude on Lochena, Pite Surago, Amanga Miembiro, Manganzwa Miene Day, Manganzwa Jusa, Ato, Naya Vaseko, the D. Mita Boya, Tadawa Myaswa, Yangwa, Chana Javasi, Tadawa Myaswa, Yangwa, Chana Javasi, Mita Yijan, Option Ninjan Javasi Vittayi Jan Option Ninjan Javasi Tashi Jamma Sichanda Loya Sanda Jivasi Tashi Jamma Sichanda Loya Sanda Jivasi Holanda Dukha Pingasa Mida Boni Dutingama Manodara Di Tavitam Pawayandu Dukanaga Mida Boni Dutingama Subambo Abidada Hu Yamu Bawing Wilamini Yoni Shayo Bonsoya Jenya Tavidan Jime Odo Nozomya Tatwadui Manodara Di Bimya Chusin Ichi Lendi Yesin Bitin Sinalodi Hudo Ye Aini Adrenai Dukha Bingasa Sintaura Imya Chila Daya Punan Chana Dukha Dihudo Kumudra Javanudi Polanda Wanda Shim, you among Luli, Jinu, where Joe, Pupuenya, only Shivi. Duganega Li only de Yoshet Tinjam, BDD Hudo, Yananodi, Pawayan do Kong Swamati, China, Nija, Vasi, Gom the D.